ဒီပွဲကတေချာကြည့်ရမယ်ပွဲပဲ။ဘာကြောင့်လဲဆိုတော့ကစားသမားတွေကိုပိုက်ဆံတွေကိုထည့်ပြီးတော့ကစားတာဆိုတော့ရှုံးခံလို့မဖြစ်ဘူးနှစ်ဖက်တော့ကိုပိုက်ဆံတွေကိုစော့ကြတာ။တူးကြ၊တူးကြ။တော့မလေးအားကြီးကမားရည်ပြဲစရာမစား။ချက်ပါကမင်းဒီဘက်ကပါရမှာ။ဘယ်လိုစရာချက်ပါဒီက39မှာပါ။ training စင်းနေတဲ့သူတို့ပိုက်ဆံတွေသူတို့တဲခတ်နေ။ညကြရင်လိုက်လွင်ပြောစရာတွေရှိပါတယ်ညကြရင်အန်ဆရာလေးနဲ့အစီနဲ့ဖြစ်သွားပြီရက်ပဲကြံတော့တယ်နော်ရက်တက်မှတ်ဖို့ပဲကြံတော့တယ်ချိုးလူတွေနားမလဲတာအစီကចောင်းသားလေးကိုရိုးထိုးမကစားရဲပါဘူးចောင်းစရာចောင်းသားလေးကိုရိုးထိုးကစားရဲတယ်ယူထူပွဲအစီအလုံးဝမကစားရဲဘူးចောင်းသားလေးကိုနော်1 2 ဟာဟောရီသုံးသုံးသုံးမဟုတ်တကူတောင်းတောင်းကြီးဒါတကယ်ခတ်ကြတာကိုပိတ်ဆံနေကိုစပွန်သာပိတ်ဆံမဟုတ်ဘူးဆုတ်ဆုတ်ကြိုင်ဘူးလားဟုတ်တော့ကဲချုံနေမော်တယ်ချုံနေပြီလဲလဲလဲဟာလာအားရခါလိုက်ပါဟုတ်တယ်1 2 3 4 5 6 7 8 9 10ဘယ်တော့မပါဘူးလားပါလားလို့တော့ပြီးမှာပေါ့တော့အဲဒီကွင်းကချစ်စရာလေးပါရဲ့ဒီကစားသမားတွေအကုန်လုံး training စင်းနေတယ်ကွင်းနေ့တိုင်းပွဲဖြစ်ကြစပွန်သာပိုက်ဆံဆိုရင်တော့တောင်းတထောင်ကြီးအကုန်လုံးကစားသမားတွေကရှော့ခတ်ကြမှာသူတို့ပိုက်ဆံနေဆိုတော့တင်းပြီးတော့ခတ်နေကြတယ်ကွာ1 2အဲ့မှန်တေချာပိုက်ပေါ်တွေ့လားပိုက်ပေါ်ရောက်အောင်ထောင်တာကျောင်းဆရာလေးနဲ့ခတ်တော့ကဘာကြီးကိုအဲ့လိုမထောင်ပေးဘူးကံဘလူးကပိုက်ပေါ်ရောက်အောင်မထောင်ပေးဘူးသူပိုက်ဆံတောင်းတထောင်ပါတယ်တိတော့သူရောက်အောင်ထောင်ပေးတယ်တွေ့လားဘာကြီးကလည်းပုတ်တာအဝေးကြီးကနေကျောင်းဆရာနဲ့ပွဲတော့ဒီလိုမပုတ်ဘူးကိုပိုက်ဆံပါတော့ပုတ်နေကြတယ်ဝါးနေတယ်မတက်နိုင်ဘူးဗျာကျွန်တော်လည်းဝါးလဲဝါးတာတော့ဘာမှလုပ်လို့မရဘူးသတိဝဟုတ်တယ်ကိုရဲ့ကြီးဒီကောင်နေကိုပိုက်ဆံနဲ့ကိုခတ်တာဆိုတော့ခြားတယ်တော်စရာလဲချုပ်ကိုစပွန်သာပိုက်ဆံနဲ့ခတ်ရင်ချုပ်အဲ့လောက်မပြေဘူးနှစ်ယောက်တော့မပေါဘူးအခု3ယောက်တော့ပေါ့နော်ကိုပိုက်ဆံနဲ့ကိုဆိုတော့ချစ်စရာလေးပါရဲ့အကုံပွဲရဖြစ်သွားပြီဗျဟိုဟာကျောင်းစရာနဲ့အစီပွဲရဘာကြောင့်လဲဆိုတော့ရိုးထိုးပွဲရအပိုင်ပွဲဆိုပြီးတော့လဲဟိုဟာလောက်လိုက်တာအစီကလည်း open ပွဲအပိုင်ဆိုပြီးတော့တယောက်တစ်ပွဲစီပေါ့နော်အပိုင်ဒါမှမဟုတ်တကယ်ခက်ကြည့်လိုက်တဲ့ခါမှာဘယ်လိုဖြစ်မလဲဆိုတာသိရမှာဘာကြောင့်လဲဆိုတော့အစီကကျောင်းသားလေးကိုရိုးထိုးလုံးဝမခက်ပါဘူးမခက်ရဲပါဘူးဟုတ်တယ်အစေကဥပမဲ့တော်တန်းဝင်တာပါရဲ့ရိုးရိုးထိုးဆိုတော်တန်းမဝင်ပါဘူးအစေကဟုတ်တယ်ရဲလို့မို့အဲ့ဒီကွာအင်္ဂလန်ကအဲ့လောက်မပြေးတော့ဘူးရှာလေကိုမင်းထည့်လို့ရလားတော်တော့မင်းသွေးမရှိပဲနဲ့မင်းအားလုံးတော်တော်ပါနေလို့ပေါ့ကွာမပါတဲ့လူကိုမတောင်းတာပါနဲ့ဥပဲမပါပါသူကနဲ့သူလဲကျန်းနေကြတာပဲဟိုသူ့ကိုစော်ကားလို့မဟုတ်ဘူးဘာကြောင့်မခတ်ချင်တဲ့လူတယောက်ကိုအတင်းဆွဲလို့မရဘူးလေပညာတွေကတော့ကောင်းတယ်သူမှမခတ်ချင်တာကျွန်တော်တော့ဘယ်လိုလုပ်ရမလဲရေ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 
Mình nó tê chiêu lại chả nó bây giờ đi tông được không? Bảo ai lưu thế này chả? Ngã lưu về. Chuyện. Đi ao tông được không đi? Ba ba đấy, hôm bên bây giờ chơi đi ba đấy, cùng ba ba. Giờ mình điều cô biết đi, chuyện này tôi vào xin lao mía đi, xin lao mía này chuyện này, giờ đi chợ tao mày biết rồi, sao chả mà má? Béo béo rồi, ta đi. Mà phải phu lo phong thu này lưu đi lên, mà dùng gì vậy? Mà phải phu lo bắt đầu thay giá vào, nó. Cái số giá đó là, alo bố, mà phải phu về béo này giá là. Alo mà phải phu này. Cho mấy ông lát sau biết đâu là sẽ bán ra đi nấu sốt khe ra đi nấu bánh hoa mà biết này là mà sẽ bán ra đi biết cái là cho mấy ông lát sau này biết đâu là rồi trong xe yêu này luôn biết cái đó cho yêu làm biết này đó là đi tự nhiên chú ra mua cho em mà biết này là đi về lâu biết đó là mày trong xe thế chú à yên thiên đi cả lưu đi ở đây chú ra mua yên thiên đi cả nó cái mà nó đi cha tháp bì đi vậy đâu mà bao luôn OK 吧？开不开心？哎，你老嘛？喏，哥，小妹天，奶妹天们，弟弟别个老，来来，李伯李那个工表留下来，阿们大屋内那边呢，表留下来。这个是我们内母天那边老老太了，是别个呢？哥是的老老了，李那边表呢？李那边呢？发了嘛？啊，是的，家里是的。 家要你，骗的很少耶，不要骗大米，现在他妈不会见了。啊，吴彪的要被门拉瓦，吴彪能家业？啊，吴彪被生死了。好的，也没人，路里得拉么看到了。好的，有俺们家业。 家一张药个家呢，你讲呢？对吧？嘞，他都推你身呢，家嘞。啊，怪不得嘞，当年我也背他嘞，家个嘞。 没，哦啊，等你拿你嘞，完得了，好了，5-3，5-3，谁呀？谁呀？谁呀？老，谁呀？这来把五表谁呀？ 这就啊，跟我到我们那边呢，是有看到的咯。跟我边的部队看见了，没几把，哎嘛，喏，跟我边的部队所以，只讲说比把没讲些，比如YouTube嘛，说嘛，知道，没去帮我，喏，故是叫了叫伢的呗，讲些来滴。那不是老伢吧嘞？朋友们是打的，YouTube嘛讲些打的，伢一的打的。 有的我们讲些，伢一代的，朋友们是伢一代的，妈的，你看一下嘛。哎，你啊，谁呢？朋友呀，在哪里老家的？我也撇步，对吧？不他妈没看过，我边的我也没看没的。你别个来讲些，来YouTube嘛看没的，哎嘛，那便宜不来呀？怕讲来是吧？就那个听这个听啥，英语这个，英语啥家的，对吧？伢妈勤劳干嘛？就那都要不习惯的，听这个听啥。 英语这个，英语这个啥？比如巴黎，巴黎这个，巴黎啥？尼玛这个尼玛啥？哎呦，今年你这这真的要不起。这青龙街一段公寓，今年新的这段公寓吧？嗯，盘子街嘞，亚的呀？不是，哇！
他们跟少家比比了，他们啥比比了？晓得的，哎，那我瞅着个，别那个三秒老师，三秒龙标的的，真的。哎，吴彪啊，瞅老快不溜那对不对？瞅着个也拿来了，哎嘛，吴彪，吴彪，瞅不恁恁老了不嘞？瞅的瞅大也没嘞，公民局了是吧？啊。哎呀，八十个的公民。八十。不见了，怎么样？拍摄是导演，我们也不给拍了，不呀？拍的，这个拍了电脑包加一下嘞，哦，没拍拍那电脑呀？少妇的代表呀，没进来不过，有图啊？谁讲的要办的来嘛嘞？有图啊？在哪叫的？啊，给我小那里，哎，别给我这边的我来扫嘛啦，这边说人讲啥嘛不？阿天来扫了一下嘞。讲咯，我平时也比较，就那把扫楼下来，好啦。不对嘞。那把刀哩，阿库毛哩，我平嘛都按话，这都玩都玩都在摆哩，是呀。嗯。公啥物冇过？他们都有多少么土豆哩？油头叫那叫那老百姓都油头啊，叫那老老么多是油头啊，干么的忙？哎，拍戏的吧？比。我今天问一下，哎呀。茶叶有表演，绿的药也绿的药也有的，摘的绿的绿的药有的，过夜夜都那绿的药被有卖的，那东北卖的，有表，谁问他？哦，茶叶那多了没有王屋的茶叶七亩。别管，菜买没当喷嘛。咦哈，把那个白药带回去，白药。哎，拍。哦，肾奶。把一七棍啊，盐高呢？喏，他那边他有带开的嘞，一七棍那边，啊，盐高呢？嗯。哎妈呀！脑袋要接爆，气管这边拉点闭没？没得讲的。哎，怎么又外边了？大姨，哎，哈哈哈哈哈！大姨，怎么又外边了？哇，一米多不了。啊，现在你这光，恐怕变了了吧？你讲的这个。好的，这样我们你的。seven 了，知道吧？啊！哎，老师，回来了，回来了，回来了，来来来，啊！快点来呀 ！OK， 不接，来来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 来，喂！哎呀，好了，来来来，来去，哎，来，哎，来吧。台湾那边是来西啊，广东啊，西吧呗。对嘛？妹妹，过来，过来，妹妹，哎哎，还有别的对吧？我跟那个 line 卡 ，line， 我 line， 我没那个呢，来，你妈留一留一吧，他，你妈的，哎，皮皮的，他呢，他留一了，别没，你妈的，你妈留一了，对，没皮的，啥的呀，他留没有？加油！哎呀，这个，哎，把你了，好，逼了，爷爷逼了，叫谁？哎呀，可以，逼逼了，这个。我刚聊过一下，你好。他没见没说话，姐。来嘞。9了吧？来，9。没拉乌啊，没拉乌，漂多漂亮呗，多。台湾的没看过。
9 ละบาอเสบวยไห้ละกะบะยอจิงกระดูดิมาဝင်ជីလို့ရပါတယ်သူဘွဲတွေရိုးထိုးဘွဲတွေလည်းရှိတယ်လက်អော်ရိုးဘွဲထိုးဘွဲတွေလည်းရှိတယ်အဖွင့်ဘွဲတွေလည်းရှိတယ်မဖြတ်ပြဘူးဗျမဖြတ်ဖြစ်ပဲねဘယ်လိုလုပ်ဟိုဟိုဟာသူတို့ကဘယ်လိုတွေ့လဲမသိဘူးကျွန်တော်ကမဖြတ်ဘူးတင်းတာကျွန်တော်ជីလို့မရဘူးဖြတ်เสียရလားโอเคပါတနေ့ရအများကြီးဂုံယူပါတယ်ကိုမင်းဟုတ်ကဲ့ပါဂုံယူပြစော်မင်းအောင်ရေဘေးတော့ညာဒီနေ့ရဟုတ်တယ်ချစ်ရလေးပါအကိုကတော့မပြည့်ဘူးတင်လိုက်တာတင်ပြီးတော့ကိုထဲမှာပြန်ရှာလို့မရတော့နားမလဲတော့ကျွန်တော်ဒီခြေသားလောက်ကဆိုတာအလားခတ်နေတာမဟုတ်တမတ်ကိုဘယ်လိုရအောင်ယူမလဲဆိုတာပဲလူတိုင်းစဉ်းစားကြတာလေခရူရိုက်ရင်လည်းရိုက်မယ်ဘွားဆွဲရင်လည်းဆွဲမယ်ခြေခွနဲ့ချရင်လည်းချမယ်ခေါင်းနဲ့တိုက်ရင်လည်းတိုက်မယ်အဓိကဟိုဘက်ကိုတမတ်ရဖို့ပဲအလားကြည့်ရင်တော့ National ဘွဲတွေကြည့်ပါတချို့ကြတော့လည်းအကြောင်းစရာမခက်စေခြင်းအကြောင်းစရာမခက်စေခြင်းတဲ့ပုံစံတချို့ကြတော့ရှုံးမှန်ကြိုတိနေတယ်တချို့ကြတော့လည်းအကြောင်းစရာတည်တဲ့ပုံနာမည်ကြီးသွားမှမလူလာတဲ့လူတွေရှိတယ်ဒီတော့ကဆရာဆရာကြီးတွေပေါ့ရှင်တော့ကမှရှင်လောကမှာဆရာကြီးလှုပ်တဲ့လူတွေကအာရှုံးမှန်ကြောက်လို့အမှန်တော့၄တန်းပြစ်ကောင်ဒီအစေဦးနိုင်သွားရင်ကျောင်းဆရာတော်တော်ဟိုနံပါတ်တစ်လုံးကထိုင်းမနီပတ်ဖျားမှန်တော့ဤပန်းစားပါတယ်မှာအဲကြောင့်တချို့ကြတော့လေအဲ့ပုံစံမျိုးတွေပေါ့ကတူးတွေမှာတွေ့ပါလေဆရာဆရာကြီးတွေညံဆရာဆရာကတွေပေါ့အာကျောင်းဆရာပါဖြစ်တဲ့ညာဖြစ်တဲ့ ਨੇ သူပေါ့ခရဲလို့ခတ်တာရှုံးသွားတယ်လေဘာမှမပြောနိုင်လို့လည်းဘာမှမပြောကျွန်တော်တို့ကခရရင်ခတ်ဘန်းနေကွာငါ့ကိုလာပြီးတော့မပြောနဲ့ငါပြန်မစဲတော့မင်းတို့ကိုဂုံဘန်းမှငါ့ကိုပြောရင်ဂရုတွေမှတွေ့တယ်ဗျဂရုတွေမှတွေ့တယ်ဆိုတာចောင်းစရာကိုမြန်မာပြည်သားပဲဟိုကမခတ်စေခြင်းမူသေးကြပေါ့ရှုံးမှအမှန်အဲ့လိုမဟုတ်ဘူးသေးကြပါဦးရှုံးမှန်ဟိုပါလို့လို့မို့သူတို့ကမခတ်ခိုင်းတာမို့ဒီတဲ့ပူနာမည်ကြီးသွားမှကြောက်လို့မို့မြန်မာနိုင်ငံမှာမဖြစ်တာပါသူអော်ဘိုင်းတော့ဟုတ်တူအရန်ကိုစူးစမ်းနေကြတာနော်ကိုပိုက်ဆံတဲ့ကိုဆိုတော့စူးစမ်းနေကြကြက်ပေါက်ကဒီ1000နိုင်ရင်သူအရက်ဖိုးရပါပြီဒီညငလုံးလောက်ဝယ်ကဲမတူဟုတ်ဦးပြောင်းတို့ဂျာကြီးတို့ကတော့ပြောနေတာသူတို့ပိုက်ဆံတဲ့သူတို့ခတ်တော့နိုင်နေတဲ့သူတွေကသူတို့ကကတ်စားကြတော့မှလေညကြရင်ကတ်တော့မှဦးပြောင်းမထုတ်ရတော့သူပိုက်ဆံအဲစမွန်သားလေးဒါပြောနေကြနိုင်နေစီကကတ်တော့ကြမှာလေသူတို့ကသူတို့ပိုက်ဆံမထုတ်ရတော့ကြီးများတယ်ဒီကွယ်နဲ့သတိသားသူတို့ဘဝမှာတစ်ခါမှတောင်းတစ်ခါမှခတ်ပြီးတော့မခတ်ဘူးနော်စိုက်ပြီးတော့အဲကြီးများတယ်ကြာရင်တောင်းစိုးတစ်ခါမှချင်းခိုင်းတောင်းတစ်ခါတစ်ခါမှမခတ်ထည့်ဘူးသူဒီနေ့ထည့်ဘူးသွားပြီငိုကြိုးတွေပြစ်မယ်အဲ့မှာအရေးကြီးရမထည့်ဘူးဟာလားဟုတ်တူပါဒုတိယဝယ်ပါလေဒီပါဘာလေဟုတ်ဟုတ်ဟုတ်ဟာလေဟာပါဒီဒီဒီဘာလို့ဘာလို့မကြည့်ဘူးချင်းမကြည့်ရလားတာအမမမြန်မာပြည်သားပဲ။ဟေးဘီဘပါကလေးရ။ဟောဘူးရလည်းရတော့။ဟုတ်။အော်။ဘူးရလည်းတော့တော့ကြီးလိုက်တာလေ။ဘူးတော့အမြော်လိုက်တာလေ။တော့လိုက်လို့လေဘာလို့သူအော်ပြီးပြော။တော်တယ်နဲ့ခတ်တော့ကလည်းအကြောင်းစရာဝေဖန်ရတယ်ကြော်မြော့နဲ့ခတ်တော့ကလည်းဝေဖန်ရတယ်အဲဒူမန်ချိုးသားပိုင်ဝင်ရှိရလေ။ကိုရဲညင့်တဲ့လူတွေကိုမခတ်ရဘူးလို့ဘယ်သူကပြောတာလဲ။ดูแลตุกตุยงดิโลขัดตาจ้องเสียเลย
刚才那下的呢，反正是在上，让我们搞没得拉拢过。哎，这个也很难说的。I do, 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 no, I do, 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 I家的，不要看我。我们爷爷嘛，得要表表表，老王这不得会骂的表，骂的留手嘛没。OK 吧，不注意，记住吧，姑娘把阿斌们表了。买不了去的，来玩。我也没接电。八一啊，那个啊，哎，六年八一都没加了。哎，要么来，没有太阳，我们米地了呗，估计。太阳呢？对，那冬天那累的背你啊，他慢的呀，没有白光，慢慢拿那机的光的。太阳对，那冬天白面对，那棉麻那冬天把你背留下。那冬天白面你不背啊？哦对。嗯，还是白面来的，特别老面来的。这边完了。完了。白面饼油啊么？加一下嘞，你得白了没有？白呢多多嘞，你得白呢多加么嘞？谁家里啥别个？喂，完了吧？Lot one. Ha, gone la ila gua. Sawadi cup. Hey.Two, one. Tau deh abu lah, sabi windu bela tau deh. Sawadi lapfi cahine, toto. Antime biar ni bang.Two hope.
好哦。我地官嘛，我弄地个啥他妈的，你来洗吧嘞，可能。我那朋友特别看到是江西的吧，地官嘛，你来洗吧嘞，把江来这个地下都是印尼的泥家的，地官嘛没拉雷金比家的。乖，好。哎呀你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 们来，来干嘛？啊，来，别这个。